ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်တရက်9လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဉာဏ်သုံးပါးခွဲပြပုံတရားတော်တကြီးတွေဒကာရမတွေပေါ်ကြလာကြတဲ့ခါကျတော့ရန်ကုန်မန်းလေးတို့မြောက်ဘူးတဲ့နေရာကြလာပြီးဆုမပြန်လမ်းပြကောင်းမှာအရေးကြီးတယ်ပဲတဲ့ဒကာရမတို့နိဗ္ဗာန်မဖြစ်ဘူးတော့မြို့ကြီးကိုပေါ်ကြလာကြတော့မယ်ဆိုလို့ချင်းလမ်းပြကောင်းမပါလို့ရှိရင်လည်းမရနိုင်ဘူးဆိုတော့ဘုရားရှင်သူတော်ကြီးပေါ်ခဲ့တယ်ဒါပြန်လမ်းပြဆိုတာဘာပါလိမ့်မလဲလို့နေတဲ့အခါကျသူတော်ကောင်းလို့မှတ်ကြပါဘုရားလမ်းပြဆိုတာဘာပါလိမ့်ဘုရားအဲ့ဒီသူတော်ကောင်းကြီးဟူသောလမ်းပြမရှိမယ်ဆိုလို့ချင်းကိုယ်ရင်ကိုယ်ရတဲ့မှာသာလင်နေကြပြီခုကတော့မချာရဘူးဒီမှာဖြင့်ပြောကံကြာလမ်းနဲ့သွားနေကြဘုရားပြောကံကြာလမ်းနဲ့သွားနေပြီဒီမှာဖြင့်ဃာရမရေပြောတဲ့ပုဂ္ဂိုလ်ကလည်းအစုံနဲ့မသိတဲ့ပုဂ္ဂိုလ်ကပြောမယ်ဆိုလို့ချင်းဒကာသေးလေးကိုလိုချင်တဲ့ခရီးကိုတော့ပြန်ရောက်ကြမယ်ဟုတ်ပါဘူးဒါကြောင့်ဒကာရမတို့ဘုရားခင်ကရုဏာကြီးကမာဂန္ဒီပုံနာကြီးများဟောတဲ့နေရာကြတာမင်းမညာပုံညာဆိုတဲ့နိဗ္ဗာန်ဒုက္ခသတိကိန်းနဲ့နိဗ္ဗာန်ကြီးများမင်းရောက်တယ်ဆိုလို့ချင်းပြန်သွားသူတော်ကောင်းသိကပ်ပါအောင်လမ်းပြကောင်းရှာပါအောင်ဆိုတာကိုဒကာကျော်သေးချာဟောခဲ့ဒီသူတော်ကောင်းကြီးဥသာပုဂ္ဂိုလ်မှဒကာရမတွေသိကပ်လို့မရတော့ဘူးဆိုလို့ရှိရင်ကိုယ်ရင်ကိုယ်ရကိုယ်ရဆက်မှာရင်နေကြမယ်ဆိုလို့ရှိရင်ဌာနနဲ့တင့်တိန်ခြင်းနဲ့တင့်နေကြတယ်သီလနဲ့တင့်တိန်ခြင်းနဲ့တင့်နေပါဘူးဗျာသမထနဲ့တင့်တိန်ခြင်းတော့တင့်နေပါဘူးဗျာတဲ့မှာတင်းတင်းရတယ်တကယ်သိရဲ့အမှုတရားကိလေသာကိုဓာဏကလည်းမဖြတ်နိုင်ဘူးသာသနာ့ကလည်းမဖြတ်နိုင်ဘူးသမထကလည်းမဖြတ်နိုင်ဘူးအဲဒါကြောင့်ဒီကိလေသာမဖြတ်နိုင်လို့ရှိရင်လေကိလေသာဆိုတာတဏှာတဏှာမချုပ်ဘဲနဲ့ဥပါဒနာမချုပ်ဥပါဒနာမချုပ်လို့ရှိရင်ကံကရောမချုပ်ပါဘူးကံကမချုပ်လို့ရှိရင်နောက်လာမဲ့ဇာတိကရာမရဏတွေကိုကျုပ်ဟုဆိုတာသဘောကျကြတယ်အဲဒါကြောင့်ဝိပဿနာနဲ့ဝိပဿနာအဆုံးဖြစ်တဲ့မဲ့စစ်များကိုမရသေးကာလပတ်လုံးဖြင့်ဒကာရမတို့သံဃာမရှိတဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်တဏှာရဲ့ဆွဲတော့မှမချုပ်ဘူးဥပါဒံကံနေရောမချုပ်သေးကာလပတ်လုံးနဲ့ဇာတိစရာမရဏကသူ့ရေသောမြတ်မှာအပြတ်ဖဲနဲ့ဇာတိကရမရဏဆိုတဲ့ပင်စီကမ္မကြီးအလိုလိုပုတ်ကြီးဆွေးသွားလိုက်မယ်ဆိုတဲ့ဥစ္စာဘေကကာလမှာသိတဲ့မှာဖြင့်မောင်းနေပါနဲ့မပုတ်မိမဆွေးပါဘူးရှင်းပြရှင်းပါဗျာဒါပြန်လမ်းပြကောင်းသည်တခါကျဥလာဘူးလို့အလွန်လိုတဲ့ဆိုတာပါဘုရားဘောကိဥမာသေးချာပြောကြပါစို့ဆိုတော့ဘုရားရည်သူလမ်းပြကောင်းပြောမပေါ်လာသေးသေးကာလပါလောက်ပါလူရယာကုန်းမင်းဒီဝါယောကနဲ့ကိုယ်ပဲကျန်တာကိုယ်ပဲပြိတ္တကာကအပဲကြီးသွားကြတယ်မှန်ပါဗျာ။ဒါနဲ့အောင်တယောက်ပေါ်လာတဲ့ခါကျတော့မှ24သိန်းချီကုရေ80နဲ့ဘိုးကျေတသိန်းအရေးအတွက်ရှိတဲ့ပုဂ္ဂိုလ်တွေဟာဘုံမသေးမြန်းနေတဲ့နိဗ္ဗာန်ကြီးကိုသူပြောက်ထောင်သွားတယ်နဲ့ရောက်တာမှန်ပါဗျာ။ဒါပြန်ဒကာဓမ္မတို့အရေးကြီးဆုံးချက်ဒီကလျာဏမိတ်တ္တဆိုတဲ့လမ်းပြကောင်းအရေးကြီးအဲ့ဒါမဟာနိဗ္ဗာန်ကြီးကယမယာတဲ့တပည့်တော်ခန္ဓာကိုယ်ထဲမှာအနာကင်းတာလည်းသိပြရစီနိဗ္ဗာန်လည်းသိပြရစီဆိုတော့ခန္ဓာကိုယ်အနာကင်းတာလည်းသိပြရစီနာရှိတာလည်းသိပြရစီအနာကင်းတာလည်းသိပြရစီနိဗ္ဗာန်လည်းသိပြရစီဆိုတော့ဒီတိုင်းတော့မသိနိုင်ဘူးလေလမ်းပြကောင်းရှောင်းกว่าဆိုတာမိတ်ပေးခဲ့ကျေးဇူးတော်မှာပါလေ
ကောင်းဆောင်ကောင်းကံတရားကောင်းကြပါအောင်ဆိုတဲ့ဆရာဓမ္မတို့အလုံးရေးသိပြီပါပဲ။ဒါကဓမ္မတို့ခြေတော်ကောင်းဆောင်ကံဆောင်လမ်းပြကောင်းမရှိဘူးသမဖြင့်ပဲတဲ့။လူရခေးရဲ့ဒီတိုင်မရောက်နိုင်ဘူးဆိုတာဆရာမြင်တော်မူလို့ပြောတာပဲ။ဒီလမ်းပြကောင်းကဘုရားကောင်းကစိတ်ကပြေမဲ့လဲဘိုးကဝေယဝုဇ္ဇာလေးနဲ့ချိန်ကုန်နေကြပြီးတော့ဘုရားကတော့ကပ်ပါရဲ့ဝေယဝုဇ္ဇာလေးသူမူတမ်းမှုလေးနဲ့ဒီကံမျိုးနဲ့ကပ်လို့လည်းမရသေးဘူးသူပြောတဲ့တရားပရိစ္ဆေသမုပ္ပါဖြတ်ပုံသစ္စာရေမြင်အောင်ခေါ်တဲ့တရားတွေကိုလည်းမြင်အောင်ဒီကိုကလည်းဒီလိုတရားတွေလည်းနာရအောင်ပါပရိစ္ဆေသမုပ္ပါပြတ်တဲ့တရားသစ္စာဆိုင်တဲ့တရားကိုလည်းကြွယ်နာရအောင်ပါလေ။ဒါမနာရသေးလို့ခေါင်းကပြောခဲ့တယ်။ဒါနာတရားသီလတရားသံဃာတရားလောက်နေလေမရသေးဘူး။နတ်ဒီတရားတွေတော့နာရပါလေ။ပြိစ္ဆာသမုပ္ပါပြတ်တဲ့တရားသစ္စာဆိုင်တဲ့တရားနာရများတော့လေ။ကိုကမကျင့်ကြံပြန်လို့ရှိပြန်လို့ရှင်းတရားဓမ္မကိုမရပြန်ဒါဖြင့်ဘုန်းကြီးတို့ခဏခဏပြောနေတယ်ဒကာသစ်တို့သူတော်စိတ်ကမြတ်တရားနာဆိုတာလေလေယောဇာဖြင့်မဖို့ခွင့်ရနိုင်ဧကန္တာဆိုတာတခြားကလာတာမဟုတ်မာဂန္ဒီပုံနာရှိဘူးတရားကမဲအနာကင်းတာခန္ဓာကိုယ်ထဲမှာအနာရှိတာကိုသိကျင်လို့အနာကင်းတာကိုလည်းသိကျင်ပါတယ်နိဗ္ဗာန်ကိုလည်းသိကျင်ပါတယ်ဆင်းဖြင့်ဒကာစိတ်ကဒီတရားနာပါကွာဘုရားရှင်ကငါတက်နံတော့ဘုရားတရားနာရမှာကဉာဏ်ပါပါဘုရားနာဝိသကာနာယုံနဲ့ဓမ္မတာဓမ္မစေတနာဓမ္မသဝနာကုသိုလ်လေးမျှနေလေဒကာဓမ္မတွေကိစ္စမပြီးသေးဘူးတဲ့နော်ဓမ္မသဝနာတရားနာတဲ့ကုသိုလ်လေးမျှနေလေကိစ္စမပြီးသေးတော့ဓမ္မနုဓမ္မပရိပါဆိုတဲ့လယောစွာကျင့်တဲ့အလုတ်ကလည်းအပြက်နဲ့မက်နဲ့ကြိုက်ဖွေရအရေးကလည်းသုံးနံပါအရေးကြီးပါပါဘုရားရှင်စိတ်ကဘုရားတက်နံပါအရေးကြီးပါလေပါပါတရားနာဘုရားလေယောဇာကျင့်ဘုရားဒီလုံးချက်ညီလို့ရှင်ဖြင့်ဗာဂဏီဘုံသားကြီးမင်းတွေကလည်းသတိရှင်ဖြင့်ခန္ဓာကိုယ်မှာအနာကင်းတာကိုလည်းသိပါလိမ့်မယ်ဘုရားနိဗ္ဗာန်ကိုလည်းသိပါလိမ့်မယ်တဲ့ဒီသုံးချက်မပြည့်စုံလို့ရှင်းရှင်းငါဖျားမတတ်နိုင်ဘူးဒါပြန်ဘုန်းကြီးတို့ဒကာရမတွေဒီသုံးချက်ချင်းပြည့်စုံအောင်လုပ်ကြပါနော်ဘုရားကောင်းရှိကတဲ့တင့်နံပါသစ္စာတရားနဲ့ပရိစ္ဆေသမုပ္ပါဒ်တရားဟောတတ်ပြောတတ်တဲ့တရားနာရဖို့ရကနာယုံနဲ့နာပြီးကိုယ်ခန္ဓာရဲ့ရှိတဲ့ပရိစ္ဆေသမုပ္ပါဒ်ကိုကိုပြအောင်မကိုညာနဲ့မရှိနိုင်လို့ရှိရင်လည်းဓမ္မာနုဓမ္မပฏิပတ်တိဆိုတဲ့အကျင့်ကလည်းမဖြစ်ပြန်မဖြစ်ပြန်လို့ရှိရင်လည်းဘုန်းကြီးတို့ဃာရမတွေမာတဲ့သုံးနာပါလိုရင်းကြမှာဟာနေပြန်လို့ရှိရင်လည်းဘုရားကောင်းမဲ့ရှိကပ်ပါတယ်တရားရဏပါတယ်ဗျာအကျင့်လို့ကိုမကျင့်ဘူးဆိုလို့ရှိရင်လည်းဒကာစိတ်မပြီးဘူးလို့ဗျာဟောလိုက်ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာသူတော်ကောင်းတွေသိကြကြပါသစ္စာပရိစ္ဆေသမုပ္ပါဒ်တရားများကိုလည်းနားရတယ်နော်နားလို့မှတ်မိတဲ့တရားကိုလည်းခန္ဓာဉာဏ်ဆိုင်ပြီးဟောတာလေးရကပရိစ္ဆေသမုပ္ပါဒ်စပေါ်တာပဲဟောတာလေးဖြစ်တဲ့ရှိမယ်ဆိုတာကိုလည်းစပေါ်တာလေးဖြစ်တဲ့ရှိနိုင်ရှိမကျင့်နိုင်လို့လွန်သွားကြတယ်ဒုတိယလွန်သွားတဲ့တရားလေးကိုလည်းနေတဲ့ရှုနိုင်ရှုပေါ့ဗျာသောကံကံနဲ့ပြိစ္ဆာသမုပ္ပါဖြစ်စဉ်ကမှကိုယ်ကဒုက္ခသစ္စာဖြစ်နေမရှုတာသေးသေးကာလပတ်လုံးဖြင့်လျော်တဲ့အပြင်မဟုတ်သေးဘူးသဘောပါဒါဖြင့်တတိယချက်ဒကာဓမ္မတို့အလုပ်ဝင်ဟောတာပဲဆိုတဲ့ဒကာကျော်သေးချာမှတ်ပါအဲဒကာဓမ္မတို့ဘုဒ္ဓံတံမှာဥမ္မာမရေသစ္စမေအဲသိပါရဲ့တဲ့ဒီအစင်းလေးတစ်ခုမြင်လိုက်အစင်းလေးတစ်ခုဒကာဓမ္မတွေမြင်လိုက်တယ်ဝါဝါအစင်းလေးစီစီအစင်းလေး
အဲဆောရတာရဲ့အရှင်လေးရုပ်ဆိုးတဲ့အရှင်လေးပေါ့ဗျာအဲ့ဒီအရှင်လေးမြင်လိုက်တဲ့အခါကျလို့ရှင်ဒီအရှင်ကိုဒကာဓမ္မတွေကပရိစ္ဆေဓမ္မဘက်ကဒီအရှင်ကစတော့မှာပဲဒကာသိပြီအရှင်ဥမ္မာမုံရဲ့အဲပြည့်မြင်စရာမကျဉ်းညိုစရာအရှင်လေးတခုမြင်လိုက်ပြီမြင်လိုက်ပြီနဲ့ပြင်နေတဲ့မြင်တဲ့စိတ်တော့ဘောလို့ဘောရာရာမရမလိုက်ဇန်သရစ္ဆေဓမ္မကစတာမြင်တဲ့စိတ်ကလေးကကောင်းပြီဒါစစတာရာရာမရရဟောတရားကဘာပါလဲငလုံးတော့မတွေးပါနဲ့နော်ဟောသိမိသန္တာပရိစ္ဆေဓမ္မကစတာလို့သာတွေးလိုက်တာဘယ်လိုတွေးကြအဲပရိစ္ဆေဓမ္မကစလာလို့ရှင်ဖြင့်ခန္ဓာကိုယ်ခန္ဓာမှာအခုခဏမှာအခုပြိစ္ဆာသမုပ္ပါဒ်စတာလေခန္ဓာအစင်းကမုန်းရယွန်ရယကိုတကသိရမြင်လိုက်ပြီဆိုရပါဘူးမြင်ရင်ပြည့်မရှိသေးပါဘူးမြင်နေတော့ပြင်နေတယ်တကယ်တော့တွေကဒေါသတွေဖြစ်နေဒေါသတွေဖြစ်လာတယ်ဆိုတော့ပြိစ္ဆာသမုပ္ပါဒ်မြင်လိုက်တဲ့အစလေးကိုစွတ်တုတ်ကပရိစ္ဆေဓမ္မကစတာပေါ့လားဒီစတာလေးဒီကပဲဘယ်လိုပြမတရားလေးပါလဲဆိုပြီးကြကာလဒကာဓမ္မတွေကရှင်ပြန်မှုမရှိလိုက်တော့မြင်နေတဲ့ပြန်တဲ့ဆက်သောတာလေးဖြစ်မမြင်ခြင်းကမြင်ရလေခြင်းဆိုတဲ့သောတာမလားဟုတ်ပါဘူး။ဩဘယ်ဘက်နဲ့យ៉ាងဒီသောတာလိုက်လာပါလိမ့်မယ်ဆိုတော့ပရိစ္ဆေဓမ္မကအစမမိလိုက်ဘူး။ဘာမမိလိုက်ဒါကမှပရိစ္ဆေဓမ္မကစမိလို့ဆိုတာမြင်တကယ်မြင်စိတ်ကလေးပေါ်ပြီလို့သိတဲ့ဥပဒနာမှာကမြင်စိတ်ကလေးကိုမြင်စိတ်ကလေးပေါ်လာတဲ့အချိန်ဒါပရိစ္ဆေဓမ္မကစအဲ့ဒီဥစ္စာလေးမြင်နေတဲ့တိုင်းနဲ့တကယ်ဓမ္မတွေကဒီမြင်စိတ်ကလေးကိုဖြစ်တဲ့ရှုနိုင်ရှုဖြစ်တဲ့ရှုလိုက်တော့ဒကာဓမ္မတွေကအနိစ္စယံဆိုတဲ့အာယုံကိုမြင်ရများတော့နောက်ကဒေါသလိုက်ပြည့်ရတယ်။မှန်ပါဗျာ။ဟောကအစမိလိုက်ပြန်တော့လေ။ဒကာဓမ္မတို့ပရိစ္ဆေဓမ္မသည်ဒေါသတောကပရိဒီဝဥစ္စာယသအဝိဇ္ဇသင်္ခါရဆိုတဲ့ပရိစ္ဆေဓမ္မဘအဆုံးကနေပြန်ပတ်မဲ့ဥစ္စာဟာဒကာသက်လာသေး။မှန်ပါဗျာ။အင်းဒကာဓမ္မတွေဘာမိလိုက်လို့ပါလဲ။မှန်ပါဗျာ။ပရိစ္ဆေဓမ္မအစမိလိုက်။မှန်ပါဗျာ။တော်သေးတယ်တကယ်သေးတကယ်ကျွတ်တော်သေးဘာမိလိုက်တာအဲပရိစ္ဆေဓမ္မကအစလေးခွင့်ရတဲ့ကာလမှတွေကမိလိုက်အစလေးကိုနောက်ကနေမက်လိုက်ပြီးဒီကာလဖြစ်တဲ့ရှိနိုင်တဲ့သွန်းရည်သတ္တိရှိတဲ့ွယ်နောက်ကမြင်ရတာသူဖြင့်သိပြက်လိုက်တာဆိုတဲ့သောကမလိုက်လိုက်သေးရဲ့လိုက်တော့ဘူးဆိုတာဘာမိလိုက်လို့ပါလဲပရိစ္ဆေဓမ္မကအစမိလိုက်တယ်။ဒါကြောင့်အစမိလိုက်တော့ဘာဖြစ်သွားကြလို့ဆိုတော့သူကဒကာဓမ္မတို့ခင်ဗျားတို့သံဃာကိုသူလက်ပြီးဒီကလာဒုက္ခပေးမလို့စလိုက်တာသူကမိလိုက်လို့ရှိရင်လည်းဒကာဓမ္မတွေသူကအဲဒကာဓမ္မတို့အာပရိစ္ဆေဓမ္မကိုဆက်ဖြစ်သေးရဲ့ဟောဘယ်နဲ့ကြာမဆက်ဖြစ်ပါလိမ့်မလို့ဆိုတော့စိတ်တို့ကအစမိလိုက်လို့ဒကာကျော်ပါတယ်ဆက်လိုက်တဲ့ပရိစ္ဆေဓမ္မမြင်စိတ်ကလေးကိုစိတ်တို့ကဒကာရဲမြင်တဲ့စိတ်ကလေးကမြင်ပြီးပြတ်တာပဲဆိုတော့ညာလေးကနောက်ကလိုက်လိုက်ညာလေးကနောက်ကလိုက်လိုက်တဲ့အခါကျတော့ဖြစ်ပြဲကြည့်တာကမဲဆိုတော့ဒီမဲ့စီကားလို့ဆိုရင်နောက်ကမြင်ရတာသိပြက်လိုက်တာလို့ဆိုတဲ့ဒေါကဒါကသိချုပ်စီတယ်ဘုရုချုပ်စီပါစဉ်းစားပါစဉ်းစားပါဒကာရမတွေဒါလုပေးနေတယ်လို့မှတ်ပါနော်ဘယ်နဲ့ကြောင့်မြင်ရတာသိပြက်လိုက်တယ်ဆိုတဲ့ဒေါကချုပ်သွားပါလိမ့်မလဲလို့တရားတော်ကမေးလို့ရှင်းရှင်းအလုံးတရားဓမ္မတို့အဲပြိဿတို့ကအစမိလိုက်လို့ဗာမိလိုက်ပြေရဖို့တမ်းမှန်းတယ်တမ်းပါဗျာဓမ္မနာဘုရားနဲ့တရားဓမ္မတို့အစမိလိုက်တော့
ဆက်မလို့လာတာသူတို့သံဃာလက်ပြီးဒီကရဒုက္ခပေးမလို့စလိုက်တာအစကောပဲသူတို့ကခြေမုံးနိုင်တဲ့သွန်းရည်တတိအနိစ္စဒီဥပ္ပညာနဲ့မင်းအနိစ္စပဲဆိုပြီးဒီကရသူတို့ရှိမိတဲ့တွေ့ဘုရားဓမ္မတို့ဒီမြင်တဲ့စိတ်နောက်ကမက်လိုက်ပြီးဒီကရသေသေးချာချာသူတို့ရှိနိုင်တဲ့တွေ့မြင်ရတာသိပြက်လိုက်တာမလာတော့နမလို့ရှင်သူပဲသွားမလဲလို့မေးလို့ရှင်မြင်ရတာဆိုတော့မြင်စိတ်ပေါ်တာသူပြောတာသိပြက်လိုက်တာဆိုတော့သွားထားလိုက်သဘောကျမြင်ရတာသိပြက်လိုက်တာဆိုတော့ဒီမှာခင်ဗျားတို့ကခင်ဗျားတို့စိတ်ထဲမှာပဲဒါပြောတဲ့တိုင်းဖြစ်တာလေမြင်ရတာဆိုတော့မျိုးလုံးကခုနကမကောင်းတဲ့အာရုံမြင်ရတယ်သိပြက်လိုက်တာဆိုတော့မြင်တာချုပ်သွားပြီသိပြက်တာဘောနေလို့သိပြက်လိုက်တယ်သိပြက်လိုက်တာဆိုတော့အပန်းထွက်တယ်မှန်ပါဗျာသဘောကျဒါကသေးဘယ်လိုထွက်လာတဲ့သံပါလိမ့်မှန်ပါဗျာသိပြက်လိုက်တာဆိုတာလေမှန်ပါဗျာသူတော့သူအကြောင်းမကင်းဘူးလို့ပြောရတယ်မှန်ပါဗျာအကြောင်းမကင်းပါဘူးတဲ့သိပြက်တာချုပ်အကြောင်းမကင်းပါဘူးဆိုတော့လေသူကသူပါတယ်မှန်ပါဗျာဘယ်လိုကြောင့်ဒါကသေးသိပြက်သလုံးမရံဘယ်နဲ့ကြောင့်မြင်ရလို့ဗျာသူကြောင့်လည်းသူပါရဲ့မှန်ပါဘူးလားအဲသူကြောင့်လည်းသူပါရဲ့ဖြစ်ပြီးဒီကလာနေတော့ဩမြင်စိတ်ကနေစိတ်ပြည့်တဲ့စိတ်ကျေးဇူးပြုသဘောဆိုတာလဲခင်ဗျားတို့စကားထဲမှာခင်ဗျားတို့အပြောထဲမှာခင်ဗျားတို့ဖြစ်စဉ်ထဲမှာပါပြီးသားမှန်ပါဘူးလူလာကိုရင်းနေမြင်ရတာဆိုတာကမြင်စိတ်ပေါ့သိပြလိုက်တာဆိုတာကမြင်ရတာချုပ်ပြီးမှသိပြတာလားမှန်ပါပါဘောကလာတာပေါ့ဗျာမှန်ပါပါဟုတ်လားအဲ့တော့ဒါပြန်ဒကာဓမ္မတို့ဒီလိုမြင်ရတာသိပြလိုက်တာဆိုတဲ့ပုဂ္ဂိုလ်မှာတော့ပရိစ္ဆေသမုပ္ပါအစမိတယ်ဆိုမှလားမမိလိုက်ဘူးဆိုမမိလိုက်ဘူးမမိလိုက်ဘူးမှန်ပါပါဩော်ဒါပြန်ပရိစ္ဆေသမုပ္ပါအစမမိလိုက်တော့သိပြလိုက်တာဆိုတဲ့ပရိစ္ဆေသမုပ္ပါဆက်သွားမှန်ပါပါမြင်ရတာသိပြက်လိုက်တာမှန်ပါမြင်ရတာသိပြက်လိုက်တာမြင်ရတာကမြင်စိတ်မှန်ပါဘာမှပြည့်မရှိသေးဘူးမှန်ပါသိပြက်လိုက်တာဆိုတော့ဘောကဖြစ်လာဘောကစိတ်ကထွက်တဲ့သံဆိုတာမသေးကြဘူးမှန်ပါအဲ့တော့ဒကာသေးဒီဥစ္စာဒီကြားမှာကျွတ်ညံကွင်းရမှန်ပါမြင်ရတာသိပြက်လိုက်တာမလားအောင်မြင်စိတ်ကလေးကိုဒီလိုဘာလို့ပါမြင်စိတ်ကလေးကဟောပေါ်ပြီးပြတ်တာပဲလို့ဒကာဓမ္မတွေကရှုလိုက်တော့ဟောမြင်တဲ့စိတ်ကလေးကမြင်ငါမတ်ကချုပ်သွားတာပဲလို့မသိလိုက်ဘူးသိပြလိုက်တာလာသေးဟောမြင်တဲ့စိတ်ကလေးကမြင်ပြီးချုပ်ပြောက်သွားတာကိုလို့ဆိုတော့အဲ့ဒီငါတို့ကပရိစ္ဆေမျိုးပေါ့ပြတ်တဲ့အံသွားတယ်မြင်ပြီးဆိုတာကမြင်စိတ်ပေါ့မြင်တဲ့စိတ်ကလေးကမြင်ပြီးချုပ်သွားတာကိုလို့ဆိုတာကလည်းကုသနာမက်ကပြောဘုရားပြောမြင်ပြီးမြင်ပြီးကြတာလည်းမြင်တဲ့စိတ်ကလေးကချုပ်သွားတာပဲဆိုတော့မြင်ပြီးဆိုတော့ဆိုတာမြင်စိတ်ကလေးပေါ်တာပြောမြင်ပြီးချုပ်သွားတာပဲလို့ဆိုတာဘုရားပြောတာဒါပြန်သူ့ဟာလည်းသူဒကာဓမ္မတို့အဲပရိစ္ဆေသမုပ္ပါဖြတ်တာလဲဒကာဓမ္မတို့အခုတိုင်းအရှင်းသာဆက်ပုံနဲ့အရှင်းသာမြင်ရတာသိပြက်လိုက်တာဆိုတော့ပရိစ္ဆေသမုပ္ပါဆက်မြင်ရတာသိပြက်လိုက်တာဆိုတော့ပရိစ္ဆေသမုပ္ပါဆက်မြင်ရတာပြီးတော့ဒကာဓမ္မတို့သိပြက်လိုက်တာဆိုတော့ဒေါသဆက်သွားသဘောကျဘောင်းပြီဒါဖြင့်မြင်ရတာမြင်ပြီးချုပ်တော့မြင်တဲ့နေရာတွေကမြင်ပြီးချုပ်သွားတာပဲဆိုတော့လေသူပါပြောတာပရိစ္ဆေသမုပ္ပါပြတ်တာသူကပြတ်တာသဘောကျအင်းပရိစ္ဆေသမုပ္ပါဘာဖြစ်သွားပါလဲပြတ်သွားတယ်ဆိုတာသေချာကြအဲဒါကြောင့်ဘုရားဓမ္မတို့ကြီးဘုရားကိုအတိဆုံးဆိုတာဘောပါပါပရိစ္ဆေသမုပ္ပါဒ်ဆက်တာလည်းသူဆရာဘုန်းကြီးကနေပြလိုက်တဲ့ဖြင့်ဒကာဓမ္မတွေသိပါပြီပါပါမြင်ရတာသိပြလိုက်တာဆိုရင်ပါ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 ဆက်ပြီပါပါအော်မြင်ပြီးတဲ့တရားတွေကလည်းမြင်ရရင်မဲ့ချုပ်ပြောက်သွားတာပဲဆိုတော့ပါပြော
မြင်တဲ့တရားလေးကလည်းမြင်တဲ့တရားလေးပေါ်လာလဲသူပြောပြီးတော့ချုပ်ပြောက်သွားတာပဲဆိုတော့သူမောဝင်လိုက်တာလဲသူပြောမပြောဘူးလားမောဝင်လိုက်တာလဲသူပြောလိုက်ပြန်တဲ့ဇွဲတဲ့ဩဘုဒ္ဓနာမှာတရားဓမ္မတို့ပရိစ္ဆေသမုပ္ပါဇက်ဘုံမသိရပြတ်ဘုံရောအဲ့တော့သူများပြောလာတဲ့ဘုဒ္ဓနာမှာကိုဒီသံနေနဲ့ဒီညာနေရရှိပြီးသားဒီသံနဲ့ဒီညာဘက်နဲ့နေကြမြင်ရတာစိတ်ပြက်လိုက်တယ်ဆိုတော့ဒီသံလည်းရှိတာပဲမြင်တဲ့နေရာလေးကမြင်တဲ့နေရာမှာဘယ်မှမတော်ဘူးဗျာဒီနေရာရင်းမျိုးလုံးနဲ့မှာပဲရှားမတွေ့အောင်ပဲချုပ်ပြောက်သွားတာပဲဆိုတော့ညာတော့ဒါကြောင့်ဒကာရမတို့မြင်ပြီးစိတ်ပြက်တဲ့သံလဲပရိစ္ဆေသမုပ္ပါဒ်ဆက်ပုံနဲ့ခင်ဗျားတို့သိပါလေမြင်မြင်တဲ့တရားလေးကမြင်ရရင်ချုပ်သွားပါတယ်ဆိုတာအဲဒီလိုဆိုတော့ဒကာရမတို့မချက်သေးဘူးပရိစ္ဆေသမုပ္ပါဒ်ဆက်တာလဲပြတ်တာလဲအဲ့တော့ဒကာရမတို့ဒီလိုစဉ်းစားပါပရိစ္ဆေသမုပ္ပါဒ်လို့ဆိုတော့သာပရိစ္ဆေသမုပ္ပါဒ်လို့ဒီလိုက်ပါလေဒီကံကရမဒီစိတ်ပြီးဒီစိတ်ပေါ်တာကိုမှတ်ပါဒီစိတ်ပြီးတော့အဲမြင်ရတာစိတ်ပြက်လိုက်တာဆိုတော့မြင်ရတဲ့စိတ်ကလေးချုပ်ပြီးစိတ်ပြက်လိုက်တာဆိုတော့ဒေါသပေါ်တယ်ဆိုတော့မှတ်လိုက်ကြပါပေါ်ဘူးလားအော်မြင်တဲ့တရားလေးကလည်းမြင်ပြီးချုပ်သွားတာပဲလို့ပြောတာကမြင်တဲ့တရားပေါ်တာကိုလည်းသိလိုက်ချုပ်သွားတာပဲဆိုတော့ဆိုတော့မက်ကထွက်လာတဲ့အပ္ပံရင်းနေဒါဖြင့်ပရိစ္ဆေသမုပ္ပါဆက်တာကိုလည်းခင်ဗျားတို့ဘဇက်ထဲမှာပဲဒီတန်ရှိပါတယ်ပရိစ္ဆေသမုပ္ပါချုပ်တာလည်းဒီထဲမှာပဲဒီတန်ရှိပါတယ်မရှိဘူးလားဟုတ်ပါဘူးဒါဖြင့်သာသနာ့တွင်တရားမှုတရားကျွေနည်းနည်းနည်းနဲ့သိရမမလို့ရှိရင်ဒါပြောနေကြပြောတဲ့စကားပဲဆိုတဲ့အိဗယ်ရပါဘူးဘုရားဒီလိုမကတော့ဘူးမြင်ရတာစိတ်ပြက်လိုက်တာလို့ဘုရားကိုတကသစ်မြင်ရတာစိတ်ပြက်လိုက်တာဆိုလို့ရှိရင်ဖြင့်သွားပေါ်ပြီပရိစ္ဆေသမုပ္ပါဒ်ချက်သွားပြီမစွနိုင်ဘူးလားဟောမြင်တော့တဲ့တရားရယ်မြင်ပြီးချုပ်သွားတာပဲလို့ဘုရားကိုကျွေးလုံးလေးပေါ်လာပြန်လို့ရှိရင်လည်းဘုပရိစ္ဆေသမုပ္ပါဒ်ကိုညာနဲ့ဖြတ်လိုက်တာပါလုံးနဲ့ပါဘုရားပါဘုရားပါအဲ့ဒါကသာသနာ့တွင်ဘုရားပါဘုရားပါဘုရားပါကိုကိုညာနဲ့ဖြတ်လိုက်တာကမြင်ရတာသိပ်ပြက်လိုက်တာဆိုတာသာသနာ့ဘဝတော့ဒီအနိစ္စာယုံတာမြင်ရရင်သိပ်ပြက်လိုက်တာလူတိုင်းထုံးစံသိပ်ပြက်လိုက်တာလူတိုင်းထုံးစံပဲဆိုတာသိကြဘူးလားဒါဖြင့်သာသနာ့ဘဝမှာပရိစ္ဆေသမုပ္ပါဒ်သည်သံတရားလေရာသာရှိပါလေ။သာသနာ့တွင်ပြန်မှာဖြတ်လန်းလေးများပေါ်ပါလေ။ပြန်မှာသာသနာ့တွင်ကြတာသာသနာ့တွင်ပါ။ဒါဖြင့်သာသနာ့ကိုယ်တန်တိုင်းရှိပရှိဒကာရမတို့ကိုကိုကိုကဲခါသာသနာ့ကိုယ်တန်တိုင်းရှိမရှိဗျာ။မြင်ရတဲ့စိတ်ပြက်လိုက်တာဆိုရင်ကိုယ်တန်တာသာသနာ့တွင်ပေါ့။မြင်တဲ့တရားလေးကမြင်ပြီးဗျာချုပ်သွားတာပဲဆိုတော့သဘောပါရဲ့။ဟောဒီကရင်ဘုန်းကြီးတို့ပါဏာဝဲပါဏာဘဘယ်ဓမ္မတို့လာရစ်တည်းအပိုင်းခြားတဲ့ခွဲကြမလား။ဟုတ်လား။ခန္ဓာဖြစ်စဉ်ခွဲကြမလား။ဟုတ်။ဒါကြောင့်သဘောပါလာပြီမရိ။အဲဒကာရမတို့တချို့ကာနာရောကာနာပေါ့နှစ်ပြင်းမှာသွားခွဲနှစ်ဒေလာရီလည်းမချစ်တော့တော့ကာနာရောမွေးတာမကူရဘူးမွေးနေတာဝန်းထဲမှာတော့ဘုရားဆုံးမရောက်မရောက်ကြတော့မသိဘူးမရောက်တဲ့လေးပဲရှင်းတယ်ဒါင်းဒါဖြင့်ဒကာရမတို့ဝိပဿနာသမိန်သာသနာ့ရေဝဝိပဿနာသမိဝိပဿနာဆိုရဲသာသနာသမိယောသာသနာရမ်းလိုက်တာလည်းဟောတိရှိဆိုတော့ခင်များတို့သာသနာတွင်ခင်များတို့သာသနာကဆိုတာကိုယ်ခန္ဓာထဲမှာကိုယ်ဆုံးဖြတ်ချက်ချာချာဘယ်လိုမှတ်ကြ
ကိုယ်သံဃာတွေမှာကိုယ်ဆုံးဖြတ်ချက်ချကြပါဆိုတာဒကာဓမ္မတွေယနေ့သာသနာ့ပါဒနာကနိစ္စလတွေထောင်နေတောင်းနေတဲ့9000တွေ2500တွေမပွဲပဲနဲ့ခန္ဓာရဲ့အာယုတစ်ခုမြင်တဲ့နေရာဆွဲလာတယ်သဘောပါကြပါဘယ်ချိန်ဆွဲကြမလဲအဲအာယုတစ်ခုမြင်တဲ့အခါခန္ဓာပရိစ္ဆသမုပ္ပါဒ်ထဲမှာဖြတ်နိုင်တဲ့ပုဂ္ဂိုလ်သာသနာ့တွင်မဖြတ်နိုင်တဲ့ပုဂ္ဂိုလ်ဩသာသနာ့တွင်ကာနာပါတယ်တို့ယနေ့မှပဲရှင်းပြတော့တယ်ဆိုနိုင်မဆိုနိုင်ဒါဖြင့်ဟုတ်နိုင်လေးနဲ့ဟုတ်တဏှာကြီးကျွမ်းပါငါသည်ဝိပဿနာရှုမိမရှုမိတဲ့ခါတည်းလေးချင်းမရှုတဲ့အချိန်သာသနာပါရှုမိတဲ့အချိန်သာသနာတွင်ဆိုတာသိကြကြဘာအင်းဒါဖြင့်တရားဓမ္မတို့ကိုယ်မှန်နာမှာသာသနာရှိမရှိဟာတရားဓမ္မတို့ခန္ဓာထဲမှာမေးပါဘုရားကသာသနာရှိမရှိကြတဲ့ဘယ်ကမြန်းမဲ့ခြင်းတွေလဲ။ဘာနာပါရမြန်။ဘာနာပါရတကကျွမြန်းလာတယ်။အဲ့တော့ဟိုဘာနာပါမလူသေးရတဲ့ပုဂ္ဂိုလ်ဟာတဲ့။ဘုရားဓမ္မတို့ဘုရားသခင်ကိုရမေကြီးကသမ္မသေတညာဟာလမ်းဆုံးပဲ။ဒီပြင်တရားကတော့ပြန်အပေသွားတဲ့တရားတွေကများတယ်။ကမ္မကရကုသဝလန်းဆုံးဒီပြင်တရားတွေကလည်းပြန်ပဲသောတာကြီးများတယ်ဆိုတာသဘောကျဒါကြောင့်ဘုန်းကြီးတို့ဓမ္မတွေနိုင်သာသနာ့ရဲ့သာသနာ့ဘယ်နေရာခွဲကြမလို့ခန္ဓာဖြစ်စဉ်မှာခွဲကြဘယ်မှာခွဲကြခန္ဓာဖြစ်စဉ်မှာခွဲကြသံပါလို့သမဉ္ဇရာမင်းကြီးကကြော်တဲ့ပုဂ္ဂိုလ်တွေကိုသာနာရံသာနာကခွင်းနေလေးကိုယနေ့သူးသူးခြားခြားပဲဒကာသစ်ပြောနေပြောရစီလားသာနာရံသာနာကဆိုတာဒကာဓမ္မတို့ခန္ဓာပြည့်စင်မှာပရိစ္ဆေသမုပ္ပါဒ်ဖြတ်နိုင်လို့ဖြတ်တဲ့ညာဝင်လာရင်သာနာဝင်ဖြတ်တဲ့ညာမဝင်လာလို့တန်နေတိုင်းတန်နေရင်ဟောနေကြပြီတဲ့ဒါဖြင့်အမှန်ဘုဒ္ဓံသာဘူးနော်ဘယ်လိုလဲဓမ္မတော်တို့မြင်တဲ့တရားတွေကမကောင်းတဲ့အာယုံတွေတရားကအမနာယုံသုတိတံပြီးတန်းဆက်ချေရွလက်ချို့သူများအိမ်သောသောကြီးလာတောင်းတယ်ဆိုတော့တရားသိရမှန်ပါဘူးဘုရားမင်္ဂလာယုံနေတဲ့နေ့မှန်ပါဘူးဝဲလာတဲ့လူကလည်းချေရွလက်ချို့တန်းဆက်ယုံသုတိတံအဝဇာနှုတ်သူ့ပြတ်နေဆိုတော့ဆက်ဆိုတရားသက်ကမြင်လိုက်မြင်လိုက်တဲ့အခါကျတော့ဒီနေ့ကမြင်မြင်ချင်းမဲ့ဈေးဥပုပ်ပုံမရဘူး။ဘောကထွက်လာ။ဘောဖြစ်လာတော့။ဒါရင်သာသနာ့ရှင်ကသာနာပါ။အဲဒါဘောကထွက်တော့ဒေါသနာကနေပြီးကာလဒီနေ့ကတော့စိုးရင်တော့ကဟုတ်လား။ပရိဒေဝဆိုတော့ဘုန်းနဲ့ကလည်းတုံ့ပုတ်လာ။ဒုက္ခဒေါသနာကလည်းလိုက်လာ။လိုက်လာလို့ရှိရင်ဒါဒါကြေဒေါသဒေါကပရိဒီဝဒုက္ခဒေါမနာကဥပါယကနော်ဒီဟာဘယ်နဲ့ကသီလဝင်လို့ဖြစ်တာလားမသီလဝင်လို့ဖြစ်တယ်ဒါဖြစ်ဒီလိုလောက်ကြတယ်ဒေါကမှာလဲအဝိဇ္ဇာပါရီဒေါကမှာလဲဝိဇ္ဇာပါရီရှင်းပရိဒီဝမှာလဲအဝိဇ္ဇာပါတာပဲမသိဖြစ်တာမသိလို့ဒေါကမသိလို့ဒေါကကိုယ်ရဲ့ဒီကွာပြင်းကြလားမသိလို့ဒုက္ခအဝိဇ္ဇာနဲ့တွေ့ရတာမသိလို့ပဲဥပါယကပြင်းစွာပြမဉ္စဖြစ်ရတယ်ဆိုတာကမလာဘူးလားကဲဒါကလည်းမသိလို့ပဲဆိုတော့သေချာရင်မလားအဲဒါဖြင့်တကယ်သိအဝိဇ္ဇာပါတာပါသေးဘူးလားပါဘောကရမှာလဲအဲဘောကရမှာပရိဒီဝရဲမှာပါတယ်ဒုက္ခရဲမှာပြင်းစွာပြမနဲ့ဥပါယကရဲမှာဝိဇ္ဇာပါတယ်ဆိုတာသိကြပါလားဖြင့်ဒါကြည့်ဒီပရိစ္ဆေကဒီရမြတ်တော့ရပ်ပါမှာရပ်ပါမှာဒီ
ီတော့ဘယ်သူကူးစိနေတယ်ဆိုတာဓမ္မတွေကြည့်ကြအောင်ဖြင့်ဒီနောက်ဆုံးဝိဇ္ဇာကဝိဇ္ဇာပြစ်ပြာသင်္ခါရလာမလာဘူးလားရှင်းမလားဝိဇ္ဇာပြစ်ပြာကဲဒါဖြင့်ဘုရားတို့တောင်းစားတဲ့ပုဂ္ဂိုလ်လည်းအယုတ်ဆိုးကြီးတာလားဒါမြင်မှုကိုပြိဿသမုပ္ပါမပြတ်နိုင်တာနဲ့တခါကျွေးဘုရားငါရှိသေးတယ်ပြိဿသမုပ္ပါကတခါတည်းအဝိဇ္ဇာပြည့်စရာသင်္ခါရကြောင့်သွားလိုက်သေရင်ဝိညာဏသွားတော့မယ်သင်္ခါရပြည့်စရာအဲ့ဒါကသေမှဖြစ်မယ်အခုသင်္ခါရရည်ဘောကြဒီဘုရားမှာတော့သင်္ခါရပါပဲ။ဒါကြောင့်ဒီညာလေးမှာတိတ္တရာပြောကြတယ်မဟုတ်ပါဘူးတဲ့အဝိဇ္ဇာအကွက်တိုင်းပါကုန်ဘူးလေတရားဓမ္မတွေသိတယ်။သင်္ခါရပါပဲ။ဘောကဖြစ်တဲ့ခါလည်းမသိလို့ဖြစ်တာမဟုတ်အဝိဇ္ဇာ။ဘောကဖြစ်တာလား။သင်္ခါရပါပဲ။ဘောကပရိဒီဝါဖြစ်တာရော။မသိတာဘာရဲ့။မသိတာဘာပါလဲ။ရှင်းဒုက္ခဖြစ်နေပြီတခါသေးရသိလို့ဖြစ်တာလားဒါပြန်ဝိဇ္ဇာနဲ့ဒုက္ခနဲ့ရောဝိဇ္ဇာနဲ့တောင်းလာတာနဲ့ပြောလိုက်တော့ဒီဝိဇ္ဇာကမကောင်းတဲ့အကုသိုလ်တွေရရားရှိမဲ့အလုပ်တွေဟုတ်လားဒါတွေမကောင်းတဲ့အကုသိုလ်အလုပ်တွေမလုပ်ဘူးဒီဇနီးကလည်းဒါမျိုးမတွေ့ပြစီနဲ့ဆူတောင်းပြီးဒီကလာအဲဒီနေ့တော့ပြန်ဘုရားဆုံးတော်လေးသင်္မာပဲဒါမျိုးမတွေ့ကြံလို့ဆိုပြီးကုသိုလ်တော်လုပ်ချင်တယ်လုပ်လိုက်ပါပါမလုပ်ဘူးလုပ်ပါမယ်ဒါမတွေ့ကြံလို့ကိုယ်ဒုက္ခကြွချင်တော့မဟုတ်ဘူးအဲ့တော့ဝိဇ္ဇာဖြစ်ကြသင်္ခါရဆိုတာရှင်းပြီဗလားပါသွားတယ်ဩော်ဒါကြောင့်ဘုရားသခင်ကရုဏာကြီးကဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ကကောင်းတဲ့ကုသိုလ်လုပ်တဲ့ခါလည်းပါတော့ကွာမကောင်းတဲ့အကုသိုလ်သင်္ကာရလောက်တာရောဒါကြောင့်ငါကနှစ်ခုစလုံးဝိဇ္ဇာပြည့်စရာပုညာပြည့်သင်္ကာရအပုညာပြည့်သင်္ကာရလို့ငါဟောတယ်ကဲတကယ်ဆိုဟောတယ်ဟောတယ်ဒီကြည့်လေခုမနဲ့သောသောသရံသာတွေ့ရတယ်ဒါနဲ့မြင်ရတဲ့အခါကျတော့ချင်းချင်းတကယ်တက်ကဖြစ်စေတကယ်ကျွဲကဖြစ်စေသောကြီးမင်္ဂလာရှိတာကြီးလာတွေ့ဒါပြင်းညာလိုက်တဲ့အခါကျတော့မြင်းမြင်းရတယ်နဲ့စိတ်ထဲမှာတကကျွဲပဲနဲ့ဘောမနာပါတော့မသိတော့သာသိလို့အဲဒါပြင်းသူပြိဿသမုပ္ပါဒ်ဥမာရင်အကုန်မတန်းဘူးတန်းလိုက်တဲ့အခါကျတော့ဒီတဲ့အဝိဇ္ဇာကပါလေသည်ဖြစ်ပြီးဒီကလာနေသားကြောင့်တကသိအဝိဇ္ဇာဖြစ်เสียသင်္ခါရဆိုတာခင်ဗျားတို့ကမသိဘူးဒီနေ့တော့သောသောစီစီအမှန်ငါကြီးတွေ့ရတယ်။နောက်မတွေ့ရသေးသေးဆိုပြီးတန်ခါရကြွလာတဲ့အခါကျတော့သွန်လေးဒါရင်းနဲ့နောက်မတွေ့ပြရစီနဲ့ဘုရားဆိုပြီးသွန်လိုက်တော့ဘုံရပြီတင်လာတော့သွားပြန်။ဘယ်တော့မတွေ့ရင်တော့ဒီလိုအနိစ္စတွေနဲ့မကောင်းတဲ့အာရုံတွေနဲ့မတွေ့ပြန်လို့နိဗ္ဗာန်ဒုက္ခငြိမ်းချမ်းလို့ပါရလား။ကုသိုလ်တော့မဖြစ်ဘူးလား။ကုသိုလ်ဖြစ်ပေမဲ့ဝိဇ္ဇာကင်းရလား။ဒါပြန်ဝိဇ္ဇာပြည့်စရာပုညာပြည့်စင်္ခါရ။ရှင်းမလား။ဝိဇ္ဇာပြည့်စရာပုညာပြည့်စင်္ခါရ။ပုညာပြည့်ဆိုတာပုညာကုသိုလ်ပြည့်စင်္ခါရကပြုပြင်။ဒီကုသိုလ်ကမင်းတို့ကိုပြိစ္ဆာတွေပြုပြင်တော့မယ်။ဝိဇ္ဇာပြည့်စရာသင်္ခါရဆိုတဲ့ဖြင့်ဘုရားဓမ္မတို့ဒီနေ့သုတုလည်းလည်းပြောဖို့ရကဘာရောမဲတဲ့အခါကျတော့ဒီဟာလေသင်္ခါရတရား။ဒီအရအနိစ္စရူပပြည့်စုံလို့ပေါ်လာတဲ့မြင်စိတ်လည်းဗာတရားကိုရံအကြောင်းပြုတော့ပေါ်လာတဲ့တရားသူကြီးဗာဆိုကြဒါကဒါလည်းသင်္ခါရတာနော်အဲ့ဒါခင်ဗျားတို့ကအဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရအကြီးမှတ်ပြီးတကလားမနေပါနဲ့ခင်ဗျားတို့သဏ္ဍာန်ပေါ်ပြီးသင်္ခါရမှာပေါ်ပြီးသင်္ခါရဒီအနိစ္စရူပပြည့်စုံလိုက်လို့မြင်စိတ်ပေါ်လာကဲကတည်းကသူ့ပါဆုံးအဲမြင်သိလို့လဲဆိုပါသင်္ခါရတရားလဲဆိုပါမှန်ပါဘူးနာမည်ရပါလေမှန်ပါဘူးမြင်သိဆိုတာကဟုတ်တာမှန်ပါဘူးဥပ္ပံလို့ပေါ်လာတော့ကြောင့်သင်္ခါရစဉ်မှန်ပါဘူးအဲသင်္ခါရကသိပြီနော်ကဲကတည်းကဒီကတည်းကကျေတော့မပြတ်လိုက်တော့မြင်တာဒ
မသာဆက်လိုက်တယ်ဆိုတော့ဒီဒေါသတွေကလည်းဉာဏ်ဉာဏ်လို့တော့ကြောင်းကင်းရမကင်းသူ့ဘာခေါ်ကြအောင်အဲဒေါသလည်းသူသင်္ခါရလည်းသူရှင်းပြီနော်ဒါကရှေ့ကဥပဒနာသွားမလို့တခါတရားသင်ပြန်တယ်လို့တခါစစ်အောင်မေ့ကြတာရှင်းပြီနော်ဘယ်တခါတော့ဒေါသဖြစ်တဲ့အခါကျတော့ဒေါသကတခါတက္ကဥပဒနာမရှိနိုင်ပြန်တော့တောကကလိုက်လာဒေါသဒေါသကဘာဖြစ်အောင်ကျေစုပြုပါလိမ့်တောကကအဲတောကသူများပြည်ရင်လို့ဖြစ်သွားကြသူဘာတရားခေါ်သိပါလားဒါဖြင့်ဒီဘက်လာပြီဘာဆိုကြဩယနေ့သင်္ခါရဝိဇ္ဇာဖြစ်ပြသင်္ခါရသလုံးနဲ့မှတ်နေတယ်ဘောလာပြီသင်္ခါရဘယ်လိုဆိုကြဘောလာပြီသင်္ခါရဘယ်ကျင်းပြီကဘုကန္နာပေါ်ပြီဖြင့်သင်္ခါရတရားလို့ဆိုတာရှင်းတော့ပါလားကဲဥမာရင်းလို့ရှင်းပါလားရှင်းပါလားဒါဖြင့်ခရရသဗ္ဗေလို့ဖြတ်သဗ္ဗေဆိုတာအလုံးစုံဒါဖြင့်သူကအလုံးစုံသင်္ခါရလို့ပြောတာသူတို့ကမရင်ဘူးအခုတော့ဖြင့်ယနေ့မင်းတို့သဏ္ဍာန်ပေါ်လာပြီအလုံးစုံသင်္ခါရရှင်းသွားကြအတော်ရမီးတဲ့ဆရာတရားမတော်သဘောပါတယ်လို့ဒကာဓမ္မတွေဖတ်ဆန်းတာဥမာပဲဩစာရတော့သဗ္ဗေသင်္ခါရလို့ဆိုတာသူကဒီလိုတစ်ခုနဲ့တစ်ခုအကြောင်းချက်တယ်ဥစ္စာသင်္ခါရလို့မသိတော့သူ့မှာဒါအစစ်စစ်သာမှတ်နေတယ်မဟုတ်ဘူးဒါရီယာသူ့ကြောင့်နဲ့သူ့ကျိုးပေါ်လာတယ်ဖြစ်တော့ကြပေါ်လာသည်သင်္ခါရဘယ်လိုဆိုကြပါဒါဖြင့်ပေါ်လာတဲ့ခမည်းတော်သန္တာကမျိုးစုံပေါ်ပါဘူးမျိုးစုံကုသိုလ်တွေပေါ်ပါကအကုသိုလ်ရောဒီနေ့ပြန်အပြာကြတွေရောအဲ့ဒါတွေဘယ်နဲ့ဆုံးလို့တရားသိအဲ့ဒါခရကဘယ်နဲ့ခေါ်လိုက်ဟောသဗ္ဗေသင်္ခါရခေါ်လိုက်ဩသဗ္ဗေအလုံးစုံသင်္ခါရလို့ဟောနေတဲ့ဥစ္စာခမည်းတော်သိကြဒါဖြင့်ခမည်းတော်သန္တာအခုရှိတဲ့ရုပ်ကလည်းပါတရားအခုတရားနာနေတဲ့စိတ်တွေလည်းဘာနည်းချက်နည်းချက်ဩပုဂ္ဂိုလ်သတ္တဝါမရှိပါလားသင်္ခါရအစုပုံကြီးပါလားတက္ကရာရီပြုတ်သွားပြီတက္ကရာရီပြုတ်သွားပြီတရားဓမ္မတို့ဒီတရားဓမ္မတွေအခုရှိတဲ့ရုပ်ကလည်းအခုပေါ်နေတဲ့နာမ်လေးတွေစိတ်ကလေးတွေနေရာကြပြီဒီမှာတခုတည်းနေပြလိုက်တာနဲ့တကယ်သိရှုပ်သေးလားရှုပ်ပါဘူးဗျာဒါနာနေတဲ့အခုရုပ်တရားလည်းပါတရားရှုပ်ပါဘူးအခုပေါ်နေတဲ့နာမ်တရားတွေရောရှုပ်ပါဘူးပြုပြင်လို့ပေါ်ပေါ်နေတာဒါဖြင့်သူတို့ပါတရားခေါ်ကြရှုပ်ပါဘူးအဲဒါဖြင့်နေရာကြပြီဒကာဓမ္မတို့ဥပဒနာသင်္ခါရတရားတွေဖြင့်နေတော့သုတိကြကြသေးတော့ပုဂ္ဂိုလ်ရတော့ဟောပါလေရပါတယ်ပေါ်တိုင်းပေါ်တိုင်းသင်္ခါရတရားလို့မှာကဲခဏနားပါခိုင်းတရားငုံကွင်းကြတရားငုံကွင်းကြဒါဖြင့်တရားဓမ္မတွေသာနာမှာအခုပူတဲ့ရုပ်ကလေးပေါ်လာတာလည်းပါသူကြအခုအေးတဲ့ရုပ်ကလေးပေါ်တော့တာဟင်ငါအေးတာလားငါပူတာလားသင်္ခါရပေါ်တာသေးတဏ္ဍာရောက်ကြတာနော်အေးတိုင်းဘူးတိုင်းဟောသသင်္ခါရပေါ်လာပဲသသင်္ခါရပေါ်လာပဲဆိုတာကိုတရားလမ်းလုံးသွင်းလိုက်တော့ဘူးဥမာရင်သက္ကာရကြီးမပြုတ်ပါနဲ့ဆိုလို့မရဘူးအခုပေါ်လာတာလေးတွေသာကျင်တဲ့စိတ်ပေါ်လာတယ်တရားနာကျင်တဲ့စိတ်ပေါ်လာတယ်တရားဆွနေခြင်းတဲ့စိတ်ပေါ်လာတယ်ကျင်းကြီးဆွနေတဲ့စိတ်ပေါ်လာတယ်ကျင်းငယ်ဆွနေတဲ့စိတ်ပေါ်လာတယ်ဓမ္မဆောင်ခြင်းတဲ့စိတ်လေးပေါ်လာတယ်ပေါ်လာတာဥဒိပါဆိုကြကျင့်ပြီအာဒါဖြင့်နေရာကြပြီဓမ္မတို့ခဏတို့ခဏကိုယ်ထဲမှာဘာတွေသာပြည့်စုံရှိပါလဲဒါဖြင့်နေရာကြပြီတကယ်ဖရာဟောတော်မူတာတဲ့သွန်းလိုက်တော့သုတ္တန္တံဖြစ်လေသမျှအလုံးစုံသင်္ခါရသုတ္တန္တံဖြစ်လေသမျှအဲ့ဒီကြတယ်ကသဗ္ဗေသင်္ခါရသဘောကျသဗ္ဗေသင်္ခါရသဘောကျဘယ်ရမရေရှုပ်သေးလားခင်ဗျားတို့ကလည်းပေါ်လေပြပါလေအဲ့တော့ဘုရားကငါတော့ကွာတဲ့တခုတည်းရေတွက်ဟောနေလို့ဆုံးမှာမဟုတ်ဘူး
မင်းတို့သန္တာပေါ်လေသမျှအလုံးစုံသင်္ခါရရှင်းမလားရှင်းပါဗျာဒါဖြင့်သင်္ခါရခန္ဓာကိုယ်လို့မှတ်လိုက်ရှင်းပါဗျာယောက်ျားမင်းကမရှိပါဘူးရှင်ပါဗျာဘယ်လိုမှတ်ကြလဲရှင်ပါဗျာဟိုဥပ္ပဘောတဲ့ယုံနဲ့ဥပ္ပဘောတဲ့နာနဲ့နေကြတာကိုဗျာရှင်ပါဗျာအဲ့ဒါသူ့ဘယ်နဲ့ဆိုကြရှင်ပါဗျာဘုရားပြေတရားရမဒီတလုံးသဘောကြတယ်နဲ့ဒီတရားဘယ်မှာဒကာသစ်သိပြောဗျာပါပါဘာလို့သေပြာတော်လို့ဒကာကျော်ဥမာတော်မေးလို့ပြင်းပေါ်လာသေးရသင်္ခါရကြီးပဲဆိုတာကယောက်ျားပေါ်လာတာမဟုတ်မိန်းမပေါ်လာတာမဟုတ်ငါပေါ်လာတာမဟုတ်သူပေါ်လာတာမဟုတ်ဘုရားနာမယုတ်ကလေးတစ်ခုသူသူချာချာစိတ်ကလေးတစ်ခုသူသူချာချာဆိုတော့ဒါသင်္ခါရတွေပေါ်လာတာပါပါဘယ်လိုမှတ်ကြလဲပါပါဟာဒကာသစ်ဘုဒ္ဓံဒါပြန်ခင်ဗျားတို့ဘုရားသွားလိုက်တယ်။ဒါဝေသင်္ကာရဆိုတော့ဟောအလုံးစုံဟာဒုက္ခနာပေါ်လေသမီးအလုံးစုံသင်္ခါရလေသဗ္ဗေဆိုတော့ဘာမှမကြံ။သဘောကျ။ဒါပြန်သဗ္ဗေသင်္ခါရဆိုတာဖြင့်ကျင့်တတ်ကြ။ဒါတော့ဘယ်လိုကျင့်တတ်ကြပါလိမ့်မလို့လို့တခါကျွေးမေးမနစ်ဖြစ်ပါ။အလုံးစုံဘာပေါ်ပေါ်ခင်ဗျားတို့ကဏ္ဍကရုပ်ပေါ်လဲနံပေါ်လဲနေကြတယ်။အဲယောဇမင်းကပါသေးပါသေးပါသေးဟောဒါကြောင့်သင်္ခါရတွေပဲသင်္ခါရတွေပဲဆိုတဲ့ဥစ္စာခင်ဗျားတို့အရင်တုန်းကကြုံနေကြတာဒီပေါ်ပြီသင်္ခါရတွေပဲသင်္ခါရတွေပဲနဲ့ဒါကသစ်တို့ကြိုးကြနော်ပေါ်သေးဘူးလားအာဒါလေအရင်တော့ကတော့သူများပြောတာညာနဲ့ပြောအခုတော့ပြန်ကိုယ်ကံတန်ရုပ်ကလေးပေါ်လာတယ်အဲဥယုပ်ကလေးပေါ်လာသင်္ခါရအေးကလေးပေါ်လာတာညာရုပ်ကလေးပေါ်လာအညောင်းပြေတာလေးပေါ်လာသဘောကျနာမကလည်းဒီတိုင်းပေါ်ဗျာအဲဒါပြန်ဒီလိုဆိုလို့ချင်းသင်္ခါရတွေ့ရင်ဒကာမတွေမပူနဲ့တော့တဲ့မညံရတော့သင်္ခါရတွေ့ရင်မဉ္ဉာဏ်ရတော်မယ်တကကြွေရသင်္ခါရတွေ့ရပုဂ္ဂိုလ်တ attva ကြီးသင်္ခါရကိုခင်ဗျားတို့ကလုံနေလို့မဉ္ဉာဏ်ပုံညာမရဘူးမဉ္ဉာဏ်ပုံညာမရတာသိကြပေါ်လာတဲ့သင်္ခါရခင်ဗျားတို့ကပုဂ္ဂိုလ်တ attva ယောက်ျားမင်းကလုံနေတာနဲ့ပဲတခါရပြိဿသမုပ္ပါကဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိဥစ္စတဲ့ကံတိတန်းမတမ်းဘူးလားအဲ့ဒါဘယ်နဲ့ကြောင့်ပေါ်ရသင်္ခါရကိုခင်ဗျားတို့ကပုဂ္ဂိုလ်သတ္တဝါလုံနေတာနဲ့ပရိစ္ဆေသမုပ္ပါတန့်ဖြစ်သွားဒါကြွေချုပ်ချယ်ကြီးပါဒါကြောင့်ယနေ့ဟောရတဲ့တရားမှာဘုရားများသိဝန်တာပါအော်ငါတို့ကဏ္ဍပေါ်ရသမ ्या သင်္ခါရပူရတဲ့သင်္ခါရအေးရတဲ့သင်္ခါရစာကျင်တဲ့သင်္ခါရကျင်းချင်းငယ်ဆုံးကျင်တာလေးတွေကိုဒီစိတ်ကလေးတွေကသင်္ခါရပဲနာရယောတာလေးတွေကိုအဲကောင်းရတာလေးတွေကိုအဲစိတ်ထဲချမ်းသာလုံးလေးပေါ်လာတာအဲဒါကသိရကြပုဂ္ဂိုလ်ကတော့ပျောက်ပါလားအဲဒါဒီတရားနာလို့ပျောက်တယ်ပျောက်ပါလေသတင်းကကုသိုလ်ရရပါပြီဘုရားခင်ဗျားတို့နှလုံးသွင်းတဲ့အခါမာလဲဩပူလာပြန်တဲ့သင်္ခါရပဲအေးလာပြန်တဲ့သင်္ခါရပဲရှင်းမလားဒါကြောင့်လည်းစိတ်လေးပေါ်လာရင်ဒါဖြင့်နေရာကြတော့မှသင်္ခါရတွေ့လို့ရှင်းတကယ်ပြည့်မပူနေတော့ဒိဋ္ဌိကွာပြီဘာကွာတော့သင်္ခါရတွေ့တဲ့ကဒကာဓမ္မတွေဒိဋ္ဌိကွာတယ်ဆိုတော့သင်္ခါရဆိုတာပြုပြင်လို့ပေါ်လာတာပြုပြင်လို့ပေါ်လာတာဒိသိလိုက်ကလေးကပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးဆိုတော့ပက္ခဒိဋ္ဌိကောဩပြုပြင်လို့ပေါ်လာတာသိတဲ့ပြန်လဲဥစ္စေရဒိဋ္ဌိလဲကွာကောပြုပြင်ပေါ်မှာပဲပြုပြင်ပေါ်မှာပဲပြတ်တယ်လို့မရှိဘူးဥစ္စေရဒိဋ္ဌိဆိုတာဒကာသိပြတ်တာကိုယူတာအခုတော့ပြုပြင်ပါလားပေါ်လာပါခဲ့ကြပေါ်လာသင်္ခါရဗျာပြည့်ပြင်းလို့ပေါ်လာတာဒါပြန်ပြည့်ပြင်းခမည်းတော်ကလည်းရုပ်လည်းပြည့်ပြင်းလို့ပေါ်လာပဲအဲစာကပြည့်ပြင်းလို့ပေါ်လာရှိတယ်ဥဒုကပြည့်ပြင်းလို့အဲစိတ်ကပြည့်ပြင်းလို့ပေါ်လာကံကပြည့်ပြင်းလို့ပေါ်လာပေါ်လာပါတရားတွေအဲဒါပြန်ပြည့်ပြင်းဗျာပေါ်လာတာသင်္ခါရတရားဒါပြန်ဒီလိုယူလိုက်တော့
ဒါကြနဲ့စိတ်လေးသင်္ခါရအိတ်ကျင်းတဲ့စိတ်လေးအဲဒကာရမတွေရတဲ့စိတ်ကလေးလေအဲကောင်းတဲ့စိတ်ကလေးလေအဲအောင့်တဲ့စိတ်ကလေးလေအေးဒါဖြင့်သင်္ခါရတွေ့တဲ့အခါကသက်သက္ကာရတိနဲ့ဥစ္စေရတတိပြုတ်ဒါဖြင့်ဘုန်းကြီးကတလုံးမဲ့သူ့ပြုလို့ရှိတော့ဒါပဲသင်္ခါရဆိုပြီးအနိစ္စပဲသူ့ပြုတ်ကြတယ်ဒါဖြင့်သဘေသင်္ခါရသိလိုက်တဲ့ဖြင့်သက်ကာယနဲ့ဥစ္စေရရှင်းပြီ။သဗ္ဗေသင်္ခါရသိလိုက်ဖြင့်သက်ကာယဥစ္စေရရှင်းပါ။ဒါပြုပြန်လို့ပေါ်တာ။အကြောင်းရောမဆက်ဘူးလား။ဆက်ကြ။ဟုတ်တယ်ဥစ္စေရလေးကြီးရှိသေးရဲ့။ဒီလိုသင်္ခါရကပေါ်တာပုဂ္ဂိုလ်သတ္တဝါပေါ်တာမဟုတ်ပါဘူး။ဆိုတဲ့ပြန်သက်ကာရီကြီးရောငါပေါ်သူပေါ်ဟုတ်သေးရဲ့။အဲယောက်ျားလေးထောင်းလာတယ်မိန်းမလေးထောင်းလာတယ်ဟုတ်သေးရဲ့။အင်းဒါဖြင့်သက်္ကာရိတိရော။ဒါဖြင့်သဗ္ဗေသင်္ခါရတလုံးသဘောကျလိုက်တာ။ဒိဋ္ဌိဘယ်နှပါးရှင်းလို့။ကဲဘ누구ပါလိမ့်ညာ။သက္ကာရိတိ။နေရာပြပြီးတခါသိသူ့ပြောတဲ့တရားပါ။ကဲဒါဖြင့်အားလုံးရတဲ့ပါဠိတိုင်းသဗ္ဗေသင်္ခါရအနိစ္စာ။ရွတ်ကြစမ်းသာမန်ပါဘုရား။ဟောဒီသင်္ကာရဒီဘယ်လမ်းဆုံးချမလဲ။ဟောဒီသင်္ကာရတရားတရားဓမ္မတို့သင်္ကာရလေးပေါ်လာတာဘာလို့ကိုပေါ်လာတာဗလဲ။ပြည့်ဖို့ပေါ်လာတယ်အနိစ္စရောက်ဖို့ပေါ်လာတယ်ဆိုတော့ရှင်းတယ်။ဟုတ်ပါဘူး။ဒါဖြင့်ဟောဒီမြင်စိတ်ကလေးကတရားဓမ္မတို့ပေါ်ပေါ်ရပ်ပါဆိုကြမယ်။ပေါ်ပြီးတော့ပြည့်သွားရင်မနဲ့သိပါဘူး။ဒါကြောင့်ပေါ်ရသင်္ခါရပြက်တာအနိစ္စဆိုတော့ဘုရားတရားရည်ရည်ဟောပါလားအနိစ္စသဘေသင်္ခါရအနိစ္စဆိုတော့သဘေသင်္ခါရဆိုတော့ပေါ်ရဟူပါတဲ့ပေါ်ရသိလိုက်တဲ့ဖြင့်တက္ကသိကဒိဋ္ဌိဘယ်နှပါးတဲ့သက္ကာယနဲ့ပြန်သွားတကယ်အနိစ္စလို့ဆိုတာလေးကိုတရားဓမ္မဩသင်္ကာရအနိစ္စမလန်းဆုံးဖြာတကူသိလိုက်ကြမြေပြားနောက်ကဥပဒနာညာနဲ့ဥပဒနာညာနဲ့သင်္ကာရတရားလေးကတရားဓမ္မတို့ပေါ်တော့ကသင်္ကာရနောက်ပြသွားကြတယ်ဆိုတာအနိစ္စလန်းဆုံးဘယ်လန်းဆုံးပါလဲအဲ့ဒီကြတာအနိစ္စလန်းဆုံးတာလည်းမြင်လိုက်ပါရောတရားဓမ္မတို့ပတ္တရာဒိဋ္ဌိသင်ပြန်တယ်ဘယ်နှခုစံသင်္ခါရမြင်တော့ကနှစ်ခုအနိစ္စမြင်ဘယ်သူဝါလဲအနိစ္စမြင်တော့ခိုင်နေမဲလို့ယူသေးရဲ့အဲ့ဒါကခင်ဗျားတို့ဩသင်္ခါရမြင်တော့ကဒိဋ္ဌိနှစ်ခုသေးခဲ့တယ်သဘောကျအနိစ္စမြင်လိုက်ပြန်တော့လေဒိဋ္ဌိနှစ်ခုသေးပါဘာလဲဒီပါလိမ့်ဩသတ္တရဒိဋ္ဌိသင်တော့ဩဒုစုနေတဲ့သင်္ခါရဆိုရဲပြတ်မှုဒကာဓမ္မတွေအနိစ္စဆိုရဲပြတ်မှုပြတ်မှုဝါပြတ်မှုပြတ်မှုနှစ်ခုရှုလိုက်တာတို့ဒီကားလို့ရှင်ဘာလုံးနေတာတော့မဲတော့ဒကာဓမ္မတွေဒိဋ္ဌိတိုက်ရေပြိဋ္ဌာန်မှုကပြန်ပြအောင်လုပ်နေတာဒိဋ္ဌိသဖိဒကာလားအဲရှင်းပြဟောရကရှင်းဟောရကမြင်တဲ့စိတ်ကလေးနော်မြင်တဲ့စိတ်ကလေးကသင်္ခါရတရားပေါ်တော့သင်္ခါရပေါ့ဗျာအဲဒိဋ္ဌိနှမျိုးအပြင်ရှင်းသွားတယ်။ဒါဆိုတရားဓမ္မတွေပေါ်လာတာလေးသိအောင်ရှုဆိုတော့ရှုလိုက်တော့ပြတ်သွားတယ်။ပြတ်သွားတာလည်းကြာမြင်လိုက်တယ်။အဲဒါနဲ့သိမှုပြတ်မှုမြင်လိုက်တာဒိဋ္ဌိပဲမျိုးသိ။ဒိဋ္ဌိသုံးမျိုးသိ။တရားဓမ္မတို့ဒီမှာရှေ့ပိုင်းမှာသိမှုပြတ်မှုနှစ်ခုမြင်လိုက်တယ်။ဒါကသိမှုအသိနဲ့သိမှုဒေသရယနဲ့ပြတ်မှုဟုတ်လား။သူပြန်လို့နှစ်ခုမြင်လိုက်တယ်စိတ်ကလေးတစ်ခုဘယ်နှစ်ခုသေးတော့ဒါကြောင့်ဒီမက်ကြီးဒကာဓမ္မတို့ဒိဋ္ဌိပဲမျိုးသတ်ရှင်းဒိဋ္ဌိသုံးမျိုးဒီအမြင်ပါကတ်ပါလေအမြင်ပါကတ်ပါတဘောကြဒိဋ္ဌိသုံးမျိုးကိုဘယ်သူကသတ်လို့နေကြဒါပြန်သူ့ကိုအမြင်မှန်ဆိုလေတော့ကသူကတော့တမာရိတိပါပါဒါပြန်တမာရိတိလာလို့ဒီထဲမိစ္ဆာရိတိသုံးခုသေးပါပါတမာရိတိလာလို့ပါပါဒါက
ေရသိဗုဒ္ဓမှာမှန်ပါပါအမတန်မိပါရေဓမ္မရေဒီအမတန်ဖြစ်တဲ့ဓမ္မဆိုဒီနေရာတွင်မဲ့သောတာပန်တရားကံကြည်နိုင်တဲ့တရားမှန်ပါပါသိမိကြသိပါဒီဘက်ကသင်္ခါရလေးလည်းဖြစ်လာတယ်လဲတက်တက်တွေ့လိုက်တာပါမှန်ပါပါပြတ်တာလဲမှန်ပါပါအဲဒါလည်းဈာန်မှုပြမှုနှစ်ခုကိုစစ်တို့ကရသမာရသင်္ခါရရားတို့ဖြစ်ပြနေမဲ့နဲ့ကိစ္စရှိဖြစ်ပြနေမဲ့နဲ့မဲ့ဆိုတော့မကရှိတာမဲ့အဲဖြစ်ပြနေမဲ့နဲ့ကိစ္စရှိဆိုတော့ဓမ္မတွေကဆက်ရလို့လိုက်ဆက်ရလို့လိုက်တဲ့အခါကျတော့ဒီထဲမှာဘယ်နှခုသေးသုံးပါပါအဲသေလို့သေးတာလားဒီသမာဓိကြီးနဲ့အမှန်ကန်ဉာဏ်လို့သေးတာလားဘောကြဒါပြန်ဒီနောက်ကနေပြီးမြင်ရတာဖြစ်ပြလိုက်တာဆိုတော့ဒေါသတော့သေးရလားဒါပြန်သောတာပန်သေးလားမသိတဲ့မောဟပါသေးလားအာဒါပြန်ဘုရားမှာအခုဝိဇ္ဇာတိစ္ဆသင်္ခါရတွေကိုလာသေးဩဒါပြန်ဘုရားသခင်ကိုရမေကြီးကသဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရအနိစ္စအဘကြသူကပါတဲ့ဒီကသဗ္ဗေသင်္ခါရကသူကပေါ်လာရှိသေးတယ်ဒီရပါတဲ့သဗ္ဗေသင်္ခါရအနိစ္စသဘောပါအဲကြောင့်ဒီကစိတ်တို့ခဏခဏပြောနေရတယ်ယရာပညာရပတ္တိသူတို့ကခုပေါ်လာရင်ဒီပညာနဲ့ရှိပါကွာပါတယ်လို့ဝိပဿနာပညာမဲ့ပညာနဲ့ရှိပါကွာကဲဒကာဓမ္မလေးဒါလေးထောက်လိုက်တော့သဗ္ဗေသင်္ခါရဒါလေးထောက်လိုက်သိတာပါဘာလို့ပါလဲကြရာအကျဉ်းခံ၌သူဖြစ်ပြနေတဲ့ခါ၌ပညာရဲ့ဥပါဒနာပညာရဲ့ဘဂရိရှိပါမှန်ပါပါဘောလေးဘုရားမှန်ပါပါကြရာအကျဉ်းဖြစ်တဲ့ပြမှုပြမှုရှိတဲ့ခါ၌ပညာရပညာပြန်ဘာလို့ဝမှန်ပါပါဒါဖြင့်ဒီထောက်လိုက်တော့သဗ္ဗေသင်္ခါရာဒီထောက်လိုက်တော့သိချောပါဒီထောက်လိုက်တော့သာသနာ့ဘဂရိကြရာပညာဘဂရိမှန်ပါပါကြရာဆိုတော့အခုချက်ချင်းရှိသွားတာမှန်ပါပါရာကျင်ခံလိုက်ဆိုတော့အခုဖြစ်ဖြစ်ရှိတဲ့အခါအခုရှုလိုက်တာပြောတာမှန်ပါပါရာကျင်ခံလိုက်ပညာရဖြင့်ရာကျင်ခံလိုက်ဆိုတော့သူဖြစ်ပြနေတဲ့အခါ၌ဆိုတာမှန်ပါပါဘာနဲ့ရှုရမလဲမှန်ပါပါဒါဖြင့်ရာပညာရပတ္တိမှန်ပါပါခိုက်ပလားမှန်ပါပါရှင်းမင်းတော့ခဲ့တာထောက်လိုက်တဲ့ခင်ဗျားတို့ပါဠိရေးပါမှန်ပါပါဒါထောက်လိုက်တယ်သိပါပါဒါထောက်လိုက်တယ်သာသနာ့ဘုရားဒါခင်ဗျားတို့အလုပ်ရှင်ပဲသာသနာ့ဘုရားရှင်းမလားသာသနာ့ဘုရားကောင်းပြီဒါဖြင့်သဗ္ဗေသင်္ခါရအနိစ္စယရာပညာယပတ္တိဆိုလို့ချင်းတကယ်သေးယထာဘုတ္တံရတယ်သာသနာ့ဘာညာယသာသနာ့ဘာသနာပြောငါမျက်စိနှကွယ်လဲရပြီကွာအယူကံပြောက်ပြီကွာဘုရားကသဗ္ဗေသင်္ခါရအနိစ္စယရာပညာယပတ္တိနဲ့မင်းတို့လုံနိုင်ရင်ဖြင့်အယူကံပြုတ်ပါဘူး။ဒါကြောင့်ဒီထဲမှာရှိတဲ့ဉာဏ်ဗာဉာဏ်ခေါ်ရမယ်။မဉာဏ်ခေါ်ခြင်းခေါ်ရတ္တဗုဒ္ဓဉာဏ်ကိုခေါ်ပါဘူး။ဟုတ်တိုင်းမှန်သွားသိဖို့။တင်္ခါရလည်းသူသိပြီ။အနိစ္စကသိပါဘူး။အဲ့ဒါဒီဉာဏ်ဗာဉာဏ်ကိုရတ္တဗုဒ္ဓဉာဏ်ကောင်းပြီ။ဒါဖြင့်တင်္ဏမဉာဏ်ယနေ့အောင်ပြီလို့ထင်ကြရတယ်။ဟုတ်လား။ဘုရားကလည်းနဲ့မရပါနဲ့တဲ့။ကဲတခါတည်းတော့အရင်ဆုံးကလည်းသင်ထားတယ်ငါကလည်းရဘူးတဲ့နော်အထာနိဗ္ဗိန္ဒရိဒုက္ခိသဘောကျအထာဒုက္ခနဲ့နိဗ္ဗိန္ဒတိကြီးရအောင်ကြည့်ဒီဖြစ်ပြက်အထာဟိုကဖြစ်ပြက်နေတဲ့အခါနဲ့နိဗ္ဗိန္ဒတိကြီးရအောင်ပြန်လို့ဦးကွာပါလို့အောင်လေဖြစ်ပြက်ပေါ်လိုက်ပါလို့အောင်သဘောကျအင်းငင်းတော့ရငင်းခွေပြီးတယ်ဆိုလို့ရှိဖြင့်ဒါနိဗ္ဗိန္ဒရိဒုက္ခေဘူးဗျာနော်တိရစ္ဆာတွေကဖြစ်ဒုက္ခပြဒုက္ခတွေပဲလို့ငင်းတော့ဖြစ်လိုက်ပါဖြစ်ဒုက္ခပြဒုက္ခတွေပဲလို့ပါငင်းတော့ကြည့်လိုက်တဲ့ဥမာရင်ရေသဘောပါဖြစ်တဲ့တွေကိုပဲလို့ကြည့်ရအဲမုံဒီတောင်ယန္တိတောင်ငင်းခွေတွေမကြည့်ပါနဲ့နော်နောက်ကြတော့ဟိုတဲ့ငင်းကြောင်ကြည့်ပြီးလို့ရှိရင်ပြင်းတဲ့ဒကာဓမ္မတို့ခင်ဗျားတို့ရထားတဲ့ပါဠိပဲငင်းကိုပြီးရင်ဧကမဲ့တော့ဝိတုပ္ပိယဧကဧတော်ရင်ငင်းဝဲမဲ့တယ်နော်ဝိတု
ိယစင်ကြယ်သောနိဗ္ဗာန်ဆိုဒီရှိမှာစင်ကြယ်ရစစ်ပြက်ကိုမတွေ့ရဘာဖြစ်သွားလဲမက်ကောစင်ကြယ်သောနိဗ္ဗာန်တော့မက်ကောမက်ကမြင်ပြီးဟောတိဖြစ်စင်ကြယ်မြင်မှနိဗ္ဗာန်ရတယ်ဘာဖြစ်စစ်ပြက်သုံးအောင်လိုက်မှမဲရတယ်ဒါဖြင့်တဏ္ဍာကစစ်ပြက်မြာမကြီးတဏ္ဍာကဣရိယမောင်ကြီးသုံးနာမကအဲ့ဒီကထာကလာတယ်ဆင်းမလားဒါဖြင့်တရားဓမ္မတို့ဒီတိုင်းပဲသင်္ခါရနဲ့အနိစ္စလည်းကွဲပြီပညာနဲ့ကြည့်ရမယ်ဆိုတာရောကွဲပါပါဉာဏ်ကြောင့်ကြည့်ရမယ်ဆိုတာရောနောက်ဖြစ်တဲ့ဒီစင်ကြအောင်ကြည့်ကြအောင်ကြည့်ရမယ်ဆိုတာရောဒါဖြင့်ဉာဏ်ပဲနဲ့ဖြင့်လို့ယထာဘုဒ္ဓညာနိဗ္ဗိင်္ဂညာသင်ကြရာနဲ့မဲ့ညာဒီလုံးညာဆိုရင်ဖြင့်နဲ့ရန်ငါးရွတ်တယ်ဆိုတာဒါပဲပါပါပါကျင်းကြလား gain ဒီနေ့သေးတဲ့တော့ပါပါပါ